ဒါမုံဘဝအတွက်နောက်ဆုံးမှတ်တိုင်တစ်ခုခြံခဲ့မဲ့အနေထားရောက်သွားပြီပေါ့နော်မစ်ယူနီဗာစ်ဆက်ဖြစ်သွားခဲ့လို့ရှိရင်တော့ဒါကိုအနုပညာလမ်းကြောင်းမှာဒါဟိုတော်တော်လမ်းကြောင်းလေးပွင့်လာရင်တော့လှုပ်ဆက်လှုပ်လို့စဉ်းပြင်းပြီးမှာပေါ့မစ်ယူနီဗာစ်ဒါတကယ်လို့မရခဲ့ဘူးဆိုမှမန်လေးသူလည်းဖြစ်တဲ့အတွက်အဲလိုပြန်ဖို့ပါညာဟုတ်အကုန်စီစဉ်ထားရပေါ့ဟုတ်အဲ့တော့အားလုံး
ဒီကိုရိုင်းလောက်ရမှာလဲဖြစ်တယ်ပြန်မွေးမှာလဲခိုးတက်ရွေးနေပြန်လို့မရတော့ဆိုတော့ကွာလောင်းတိုင်းမတွက်ကတော့အဒီဟာပြီးရင်မမေဘူးကလဲโอเคနေအိမ်ကအလုပ်ကိုပဲပြန်ဦးစီးလိုက်တော့အိမ်ကအလုပ်မှာပဲနေပြန်လာဦးစီးနေပြန်လာရင်ပြန်လာဆိုကိုကိုရိုင်းကလည်းဒီအလုပ်တွေအရင်ကြီးလဲဟိုဒီခေတ်ကာလကြီးမှာမကောင်းတဲ့အတွက်အိမ်အိမ်ကအလုပ်ပဲပြန်လုပ်တော့မယ်ဆိုတာမျိုးပြောတခြားတော့စီဇန
အဓိကလေးလာသင်ယူရဲဆိုတာထက်ကတ်ဝေါ့တွေရောကိုယ့်အကိုရော training လုပ်တယ်ပေါ့နော်လေးလာသင်ယူရဲဆိုတာထက်ကိုယ့်အကိုဝေးအရင်ချနေပေါ့နော်ဟိုဝေးချနေရဲပြီးဒီကတ်ဝေါ့နဲ့ပတ်သက်ပြီးတော့ဟိုနိုင်ငံခြားက training ဆရာတယောက်နဲ့ zoom နေပဲ training ယူနေရဲပေါ့ဟုတ်အော်ဟိုတော့ဘယ်တော့သွားတော့ပါပေါ့နော်ဒီ traditional ပစ္စည်းလေးတွေကိုပဲယူသွားချင်တယ်ဆိုတော့အဲ့ဒီစိတ်ကူးလေးနဲ့ပတ်သက်ပြီးတော့ပြောပြပါအောင်အဲမောဘန်ကောက်မှာကသူများသူတို့နိုင်ငံအနမကြီးအချင်းစီတစ်ခုနဲ့အလုပ်ကိစ္စသွားပြီးတော့ meeting ပေါ့နော် meeting ဖြစ်တဲ့အချိန်မှာအတကယ်ပြောရရင်တော့ကိုဘာဝိရင်ကောင်းမလဲဆိုပြီးရဟာမျိုးကကိုအရင်အုံနောက်စားရတယ်အုံနောက်စားတော့အဝတ်စားထိုင်စဉ်းစားရင်လည်းကဲ women ဝတ်တော့ဟို local mate တွေပဲဝတ်ပြီး local brand တွေပဲဝတ်တာကအနည်းဆုံးဟိုဘလိုဝက်ဖြစ်နေဖြစ်နေ local brand တွေမှာလှလှလေးလည်းရှိနေပြီဆိုတော့ကို local brand ပဲဝတ်ပြီးတော့ဒါကို local brand မှာဆိုပြီး proud ဖြစ်လို့ရတယ်ဆိုရဲစိတ်မျိုးတွေးမိပြီးတော့အဝတ်အစားအများကြီးစဉ်းစားတော့ local brand เนี่ยကိုယ်နဲ့ life partner ဟာလေးပဲတခါရဲ့ဆွဲယူပြီးဝတ်ဖြစ်သွားရဲပေါ့အဲ့လောက်ပါပဲဟုတ်စိတ်ထားအရင်ကြရဲဘာလို့လဲဆိုတော့အကူညီပေးရဲ့ပတ်ဆိုင်ကစားကူညီပေးကြရဲဆိုတော့ကူညီပေးကြရဲ့ local brand နေပြီးတော့အဲ့လို support လုပ်ပေးကြ local brand နေကိုယ်တိုင်းနေတဲ့အချိန်မီချုပ်ပေးပြီးဟိုစိတ်တိုင်းကြလိုချင်တဲ့ပုံစံမျိုးရအောင်လုပ်ပေး local brand နေလည်းရှိရောအရင်စိတ်တိုင်းကြခဲ့ရတယ်ဟုတ်အဲ့တော့အပေါ်မှာကိုယ့်ရဲ့ဒီ wish စားဆင်မှုနဲ့ပတ်သက်ပြီးတော့ဘယ်လိုဝေဖန်ချက်လေးရခဲ့ရမျိုးရှိလဲဟုတ်အဲ့လိုရောသူတို့ဘက်ကတော့ဟိုပေါ်တင်ရောဟိုလှလိုက်တာဘာညာပြောဖို့တွေ့ရတာဒါပထမဆုံးတွေ့ကြတာဆိုတော့အဲ့လိုရောပြောရမျိုးမရှိဘူးပေါ့နော်ဒါပေမဲ့ကိုကတော့အနည်းဆုံးတော့ကိုမျိုး local brand ဆိုကိုယ့်ရဲ့ be traditional ဝတ်ဆောင်ဆိုတာမျိုးသိအောင်လို့ကိုကတော့ဝတ်သွားခဲ့ရပါဟုတ် LGBT တွေကိုဝင်ပေးပြီးတော့ဟိုပေးပြိုင်နေဆိုတာဒါအရန်ကောင်းတဲ့အခွင့်အရေးလေးလူတိုင်းမှာညီတန်းတူညီမျှအခွင့်အရေးရှိလို့ရှိရမယ်အဲ့ဟာကိုအဲ့အခွင့်အရေးကိုအိုအစားရောဟိုလူဆိုမပေးခြင်းဒီလူကဒါဖြစ်လို့အာရမိတ်ကလေးဆိုပါဖြစ်တယ်ယောက်ျားလေးဆိုပါဖြစ်တယ်ဆိုတာမရှိတော့ဘဲနဲ့တကယ်ကိုဟိုလုံးဝဟိုလူတန်းစားမခွဲကြဘာဘာမှမခွဲကြဘဲနဲ့ပေးပြန်လိုက်တာမျိုးဖြစ်တဲ့အတွက်ကတော့အရန်သဘောလဲကြရတယ်အရန်လဲ appreciate ဖြစ်တယ်ပေါ့နော်ဟို organization ကိုဟုတ်ဟုတ်ညော်လင်းတာကတော့ကိုမုံစူးစမ်းရဲ့ limit ကိုမုံတီးရဲ့အတွက်ဟိုအကောင်းဆုံးတော့စူးစမ်းမယ်ဟိုအများကြီးရောမြောင်းနေထားရမှာရှိဘာလို့လဲဆိုမုံဝမ်းရှိချင်ပြန်လောဘမကြီးတတ်ဘူးလောဘမကြီးတတ်တော့ငါစူးစမ်းမယ်ငါ experience တစ်ခုရအောင်ယူမယ်ငါရအောင်တော့စူးစမ်းမယ်ငါတကယ်စူးစမ်းတာမှန်ကန်ငါစုရမှာပဲဆိုရယ်စိတ်တစ်ခုပဲထားရအများကြီးရောဘာမှမစဉ်းစားထားအောင်ဟုတ်ဒီကာလမှာအများကြီးအလုပ်လဲလက်မခံပြစ်ဘူးရှိလည်းမရှိဘူးရှိလာရင်လည်းရှိရတဲ့အချိန်ရွေးပြီးလက်ခံပြစ်တယ်ပေါ့နော်ဘာလို့လဲဆိုတော့ဟိုပြန်ပွဲလဲအရင်နေပြီဆိုတော့ပြန်ပွဲတစ်ခုမှာ focus ထားကျွန်တော်တခြားဘာမှအောင်စိတ်ထဲမှာအများကြီးလည်းမတွေးကျင်တော့အလုပ်ကိုတော်တော်လေးကိုရွေးပြီးမှလက်ခံပြစ်တယ်ပေါ့ဟုတ်အာမတိက interview မှာတော့မှာပေါ့တော့เนาะဒီမုံဒီလုပ်ကြည့်အရင်စိတ်ကုန်လာပြီပေါ့เนาะမလုပ်ချင်တော့ဘူးဆိုတော့ interview မျိုးတော့ဖြစ်ထားခဲ့တာဆိုတော့လေအဲ့ဆိုဒီຢာနဲ့ပတ်သက်ပြီးတော့ခုချိန်မှာစိတ်ဖြစ်စီဟိုဘယ်လိုမျိုးရှိလဲအာဒါမုံဘဝအတွက်နောက်ဆုံး
ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒီအနေနဲ့ပတ်သက်ပြီးတော့ဟိုချန်ခဲ့မဲ့အနေထားရောက်သွားပြီပေါ့နော်မစ်ဆူနီဘတ်ဆက်ဖြစ်သွားခဲ့လို့ရှိရင်တော့ဒါကိုအနုပညာလမ်းကြောင်းမှာဒါဟိုတော်တော်လမ်းကြောင်းလေးပွင့်လာရင်တော့လှုပ်ဆက်လို့ဆင်ပြေပြေမှာပေါ့မစ်ဆူနီဘတ်စကားတကယ်လို့မရခဲ့ဘူးဆိုမှမန်လေးသူလည်းဖြစ်တဲ့အတွက်အဲ့လိုပြန်ဖို့ပါညာဟုတ်အကုန်စီစဉ်ထားရပေါ့ဟုတ
ဒီဟာပြီးရင်မမေဘူးကလည်းโอเคနေအိမ်ကအလုပ်ကိုပဲပြန်ဦးစီးလိုက်တော့အိမ်ကအလုပ်မှာပဲနေပြန်လာဦးစီးနေပြန်လာရင်ပြန်လာဆိုကိုကိုရိုင်းကလည်းဒီအလုပ်တွေအရင်ကြီးလဲဟိုဒီခက်ကာလာကြီးမှာမကောင်းတဲ့အတွက်အိမ်အိမ်ကအလုပ်ပဲပြန်လုပ်တော့မယ်ဆိုတာမျိုးပြောတော့တခြားတော့စီဇန်ထားပြီပေါ့ဟုတ်